ကျွန်တော်မြင်ရတော့ တိရတာ ချိုးရအောင် ပေါ်တယ်လဲပါတယ် အိမ်လဲပါတယ် သစ္စာကြီးအစားပါရ ကျွန်ကြီးက နင်းတော့ကြည့်တယ် နောက်နောက်နောက် ကျွန်ဒီဝေါ်လင်းကတော့ နောက်မှရှပြီမယ်နော် စောင့်ကျင်လို့ ကောမမဝင်မှန်း ဒီဟိုနေနေတာပြတ်မှာပါလိမ့်စီတော့ ยังเอาได้อ่ะเอาดูเอาตัวเอาตัวเอาตัวเอาชีวิตเราอืมอ่ะบาบาเดี๋ยวเราจะเข้าไปฮะ ตายไปเลยดิเอ๊ะตัวนี้ก็กองเปียดดิวะมาเลยอ่ะโอ้ยหัวแต่เตี่ยวหมดแล้วบาจังเลยไม่ได้ติดสิรอรอปอดิไปแล้วเอ๊ะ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 เอ
ပါတပါရီလေပြတပါလည်းသိလားသိလားဘာဒီဘက်ကဆော့လေဟဲ့ဒီပါကငါထောင်အောင်ကြောက်တတာတော့ဘောလေးဘောကြီးကကြောင်းတော့ကွာဒီဘောကြီးကပြောသူကစောတာတည်းကြောင်းတယ်กินနေဖြုတ်လာကြောင်းရောက်တကားဘုံနဲ့ဝင်သွားလားကြောင်းကြီးအေးတော့တက်ခတ်တဲ့ကြတာဘောရှိလားအဲငါကြောင်းတကားဖွင့်ရတယ်အဲသူကကားလာမှုတော့တော့ဖော်လည်းဒီမှာကဟာကလည်းမဟုတ်ဒီမှာသွေးလည်းပြီးသွေးနေပဲเนาะဒီမှာအထက်ကိုအောင်ဆက်ပါရေအဲစပိုင်းရိပ်ပြီးအတုံးတုံးလေးလောက်ပြီးဒီမှာတောင်းရအောင်အေးရှင်အဲ့ဒါတိလို့ပဲဟုတ်လားဝမ်းမိုင်းနမေအဲ့လေခက်သူရအောင်အမောဟောင်းဩပြကရောက်ပြီရင်းနေပါပြကရောက်တော့ပြကတာတော့ပြကရတဲ့တော့ကျုပ်ကောင်းတော့တူမလားတပဲ့တပဲ့ဒီကဘယ်ချက်ရပါဘာလို့ရှိလဲတော့ကြည့်ဘာမှမရှိဘူးချက်လည်းငါကြည့်နေဟမ်哦သူအားသူထည့်ရပြီဟေးဟေးဟေးတောင်းတောင်းတောင်းလေတိ့လေကဒီလေးပါဆော့တာကပြည့်ကြည့်တဲ့ view တော့ကပြည့်ကြည့်ကြည့်ရစားဘူးလားဒါဘလို့ဒူးရလားအလိုဒူးအလိုဒူးကျစ်ပါလေမသိခဲ့လားလို့တော့ဒီမိုင်းမဆောင်ဒီတို့ကောင်းမျိုးတွေ့ဘူးလားကောင်းမန်းကတော့မန်းကစိတ်ဆူသွားတူတူအောက်ပါဆက်တူဝင်တူဒါမှမဟုတ်ရှေ့ဆက်တူဟုတ်ကဲ့တူရာငါနာမတူနေလိလီကားလောက်ပါလေအရောစက်ပြည်တော့ဒီလိုကျုပ်ပြန်လာခလာခလာတတလို့အဲ့လိုတော့အာကံကောင်းလို့လဲကြတော့တော်တော်ပကတ်ယူပါလားတော်တော်ပကတ်ဟာလှုပ်လိုက်ရဟမ်လှုပ်လိုက်လှုပ်လိုက်ဟုတ်ကဲ့ဒီသူကျွန်တော်အိမ်လာဆော့တာပါတိုင်းမီยินรู้ดีมุล่ะเปียวจ้ะแล้วเตียนอ่ะกินน่ะตาว่าเยอะ
ညာဤမူဤနော်ညာတဲ့ကောင်ရင်လာအပြင်မန်းဆံမျိုးစော်ရတာအေးလေပြတယ်အလိုက်လေးပါလေးတော့ပြေးစံတော့ဘယ်လိုမတရားရမလို့လဲအဘိုင်းပြတာတော့ဦးနဲ့မာအတော့မတော့မနိုင်မင်းနော်ကောင်ရင်စပါးလာရေဟိုစပါးရေကျေပြာဒီတေးတဲ့ပြာဒီနဲ့ပါစပါးရေလေတော့အောင်ရမင်းကြီး哇你玩你的我呀我很你看你啊我那里啊那不好了这里啊你那不好了你看看这里这里没得住来吧这里这里吗嗯ကျအိမ်ပကနေမှာရွှေတို့ပါတို့ရပါမယ်။အဲ့ဒါ။ဘာလဲတုံးရော။အေး။ဖေးလေး။အာ။ဘာလဲရောဒီရောမလဲရော။အဲ့တော့မိုက်တိုရဲသေးပဲလေ။တူပါ။ရောအမကြီးသေးရော။ဟောဒီမှာအိမ်ကလူ။ဓမားတွေရိုက်ပဲလား။ဒီတော့မိုင်းတွင်းရော။အဲ့အဲ့။အဲ့ပြီးရ။အဲ့ဒါမှမဟုတ်ဗတ်တက်ပါမှာရမှာမလို့ရပြေရောက်လို့လေရောက်ပြီးကြိုက်လို့အချို့မတင်လောအပတ်啊講完了你啊英雄給封內沒說了沒底下阿布叫到誒誒那說了阿那了怎麼沒說備來不露阿又給他弄來အဲ့လိုမရပါလားနားရဒီကောင်အကျင့်မကောင်းလို့တော့တက်ချီ။ရဲစွာလာရေးပြီ။အဲတက်လာပြီတက်လာပြီ။ဘူးဆိုလို့မပိုက်စား။ညလာဟဲ့ပိုင်းလာဟာဒီလောဟမ်ဘာအပ်ပဲဆိုင်ရာအာလာဗီလာဗီအဲရဇူမီလာအော်ဟာလာရဲ့သေးရကြီးရဲ့အစပါသေးလေးရောပါကုန်ကိုတကူပိုက်ကူကြီးရဲ့ဂျုံဂျုံကြတော့ဒီနေ့နားရမလို့တော့နေအိတ်ရှင်နေ
ညတကောင်ရင်လာညဝင်ပြင်းလို့ဆိုရင်လာလို့ဆော်ပြီးလဲအဲ့တော့အိမ်ကအေးဒီမှာအေးလို့အပြင်မှာအေးရင်ကောင်းပဲပါညအေးရအိမ်မြောမူလုံးမဆုပ်ဘူးလေတော့ပြင်းရှိလို့လည်းပဲအော်โอ้ยตีออกจนได้ล่ะนายด้วยเอ๊ะง่ายนี่ไม่เอาหรอกนะอืเบลเนี่ยบ้องใส่แล้วอืมเอ๊ะโปรบาพี่จนทีนี้ดีล้างเนี่ยไปจินน่ะไล่บาจนทีนี้တော့จินน่ะไล่บาจนเลยไอ้ชิมาพี่ไปมา